ဖေအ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 ဲ့ဒီဖြစ်နေကွာဘာဖြစ်လဲဘာဖြစ်လဲအောင်မန်ညမလည်းပြေးနေပါလားဘာဖြစ်ခဲ့ရလဲလို့အန်တီကိုပြောစမ်းပါအောင်ဟိုရကောင်းနေကျွန်တော်ပြဿနာလာချလို့ကျွန်တော်အကိုရိုက်ခွဲခဲ့ရအဲ့မဲ့ရက်ကွက်ကတူကျွန်တော်ဝိုင်းပြီးရိုက်လာကြလို့ကျွန်တော်ထွက်ပြေးလာအာမန်ရဲ့ဖြစ်ရမယ်နင်းရလေလေတကယ်ပါပဲအကိုဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ရမလဲတော့တူရှောင်းနေမှရမှာကဲပါမင်းမရဲ့မင်းပဲအမှန်ကိုတော့ခေါ်ပြီးတော့သွားချန်ဟောင်းတဲ့အိမ်ကိုခေါ်တော့ရှောင်းနေကြသွားအဲ့သူပြဿနာငါပဲရှင်းလိုက်တော့မယ်အကိုတော့ရှင်းမှာတော့ဘယ်လိုရှင်းရမလဲတောင်းပန်နေတာတောင်းပန်ပြီးတော့ဆေးဘိုးကပေးလိုက်ရင်ပြီးတာပဲသူရိုက်ခဲ့တဲ့လူတွေမသေးပါသေးနဲ့ပဲဆူတောင်းအောင်ပါတော်ကဲခွာကြလာအမန်အန်တီဆေးတော့ဖျက်ခဲ့လာအမန်နောက်တစ်ခါဆိုရင်ရံမဖြစ်ပါနဲ့အာမန်ရဲ့အမေကအဲ့လိုရံဖြစ်ရင်မကြိုက်ဘူးအမှန်တည်းကျွန်တော်လည်းရှောင်းလေးတော့ရှောင်းလာတာပဲသူတို့ကသာပြဿနာလာရှာတော့ကျွန်တော်လည်းမတက်နိုင်ဘူးကြီးအခုတက်တာရဲ့တက်တာပါတော့ဒီတရားအရှင်တော့မှမထင်ဘူးဒီနေ့ကမှတက်တူဖြစ်ပြီးတော့မှအမေဟိုအန်တီကမမတောင်းနေတယ်လောက်ပါနော်မမရဲ့ကျွန်တော်ချစ်တော့ပါဘာအမေချစ်ပါဒီမှာတော့ရခဲ့ကိုပြောတဲ့စီစဉ်မှာတူတောင်ကြရမယ်ဆိုရင်စီစဉ်မပေါင်းလေကွာပြီးတော့ပြည်စီတော့ဆောင်ရင်အားလုံးတူတာပိုက်မဟုတ်ဘူးနော်တူတာတုတ်ပြီးပေးမှရတာအဲ့ရောမင်းတူတာကိုသွားပြီးချိုင်းနေတယ်ဒါကဒီတော့မင်းငါပြောလို့လို့စမ်းပါကွာခင်အဲ့ဒါလေးစမ်းလို့ရှင်တော့ဘောဟာကွာမင်းစမ်းလို့ရှင်တော့လားမင်းရှူးနေလားကွာဟာကိုကြီးစီကရှာမယ်ရွှေရနဲတာရင်မဟုတ်တော့အများကြီးမှများကြီးကွာဒီစမ်းမင်းအားမရှင်းကတ်ခဲ့တာမွေးအားလုံးရဖို့တော့မဟုတ်ဘူးပါမင်းငါ့ဘောမှာတစ်စာဖောက်ချင်ရတစ္ဆာတော့မဟုတ်ဘူးလေခင်လဲလူပဲလူတိုင်းကချစ်ခွင့်ရှိတယ်ညီးခွင့်ပိုင်ခွင့်ရှိတယ်ဒါလို့ခွင့်ရေးပဲလေပြီးတော့ကျမဝန်ခံတယ်ကျမသူ့ကိုချစ်မိနေပြီအဲ့တော့ကျမကိုမှတ်ပါကိုတည်းစားမလွတ်နိုင်ဘူးကွာငါမျိုးလုံးဝခွင့်မလွတ်နိုင်ဘာပဲရပါဘူးကွာမင်းတို့ချစ်လို့လုံးဝမရမင်းကမချစ်သူလေကွာမင်းတို့ကတယောက်တည်းပဲပိုင်မင်းတို့ကသူ့လက်ထက်လုံးဝပါမခံနိုင်ဘူးနော်ဘာလို့အဲ့တောင်းဆောင်ရတဲ့အတိတ်တွေကိုပဲပြောပြီးတော့ရှင့်ရတာခံချင်နေရလဲကျမလည်းကျမဘဝတစ်ခုလုံးအချိန်တွေအကုန်လုံးရှင့်အတွက်နဲ့ကုန်ဆုံးခဲ့ပြီလေကျမရဲ့ဘဝကိုလွတ်လွတ်လပ်လပ်ပြန်လာခွင့်ပေးပါတော့မရပါဘူးဆိုပါကွာမင်းဘယ်လိုပဲပြောငါတော့မင်းမစွန့်လိုက်အဲ့တော့ငါကြည့်ပြောနေရတော့အေးမင်းကခါချောက်အဲ့ကောင်တော့ကိုရွေးရမယ်ဆိုမင်းတို့နှစ်ယောက်ဆိုတဲ့ဘဝကြီးစောက်ထုံးမှုနေပြောင်းငါလုပ်ပြမယ်ရှင်ဘာလို့အဲ့လောက်ထိအတ္တကြီးနေရလဲကျမကိုခွင့်လို့ပါကိုဒီစားရဲ့နော်ကျမတောင်းမှန်တယ်မဟုတ်ဘူးကွာမင်းငါကွန်းတဲ့ငါမင်းတဲ့မင်းဝေးလို့မင်းစိတ်ပြောင်းရှင်းတာဟုတ်တယ်လားဟာငါတို့ရင်ရှင်းလားဟ
လို့စမ်းလို့ပြောနေနော် 啊，那就热来了，是不是？什么လို့ပြောနေနော်ကိုလေးစား 好啊， လို့စမ်းကိစ္စကမှလို့ပြောနေနော်လို့ပြောနေနော်什么လို့ပြောနေကိုလေးစားနင်နဲ့ငါနဲ့ဒီနေ့ကစပြီးဘာမှမသက်ဆိုင်တော့နင်ငါ့ကိုဒီနေ့ကစပြီးတတ်တတ်ဖို့လည်းမစူးစမ်းနဲ့အေးအခုချိန်ကစပြီးငါရဲ့အသားကိုနင်ထိရထိချင်နော်နင်နဲ့ငါနဲ့အသက်ချင်းလဲပလိုက်မယ်ဘာမှနေလဲ မင်းတို့ဘာလုပ်ကြရလဲမင်းတို့ဘာလုပ်နေကြလဲ ကိုလေးကရှင်မတော်လို့ရောက်လာတယ် ငါ့ကိုယ်ကိုဟလာတာဆန့်တယ်လားကွာဟမ်ဘာလို့ဆိုင်မင်းတို့ကဘာလုပ်နေကြရလဲအဲ့ဒါကိုမေးတာတောင်းချေခင်ဗျားရောဘာလုပ်နေထင်လို့လဲဟမ်မင်းတို့လုပ်နေရတယ်ကွာဝမ်းမြင်နေကွာညီဆိုရင်လည်းပြီးနေပြီလေဗျာဘာလို့ပြောနေသေးရလဲဟာလေဒီနေရာမှာခင်ဗျားမဟုတ်လို့ဘယ်လိုဖြစ်နေရလဲဟမ်အာမန်မင်းမမိုက်ဆိုင်နေနော်မင်းတော်ရွှေ့စရာကောင်းတဲ့ကောင်ကို့ဖေးမင်းကတော့မချောင်းနေလို့မအားတော့အောက်တန်းကြတော့လားကွာဟမ် နေပါအောင်ကျမတို့ကဘာဖြစ်နေကြလို့လဲ ဘာဖြစ်လို့လဲဟုတ်လားမင်းတို့ငါတော့ဒီလက်ဘူးလက်ကြောင့်မိတာတော့မှမုံလောင်လှုပ်ချင်နေကြတယ်ဒီမဟုတ်လေခင်ဗျာအခုမှဘာမှလာပြီးတော့သူတော်ကောင်းလာလုံနေတယ်တက်ကောင်းလာဟင်းမနေတယ်ကျတို့အားလုံးကအတူတူနဲ့အတူတူကြီးပဲဘယ်သူမှပုံမကောင်းဘူးအေးအဲ့ထဲမှာခင်ဗျားတော့အဆိုးဆုံးပဲပေါ့ဟာလားဟာလေတဲ့ရောတော့လားဒီမှာမနေ့ကခင်ဗျားနဲ့မမနဲ့နှစ်ယောက်ကြံစီပြီးတော့ကျုပ်ဖေရဲ့စီးစိမ်တွေကိုရအောင်ယူလုပ်နေဆိုတာကျုပ်မသိဘူးထင်တယ်ဘင်းသားကြီးတိတ်နေရလား